မင်္ဂလာပါရှင်။နိုဝင်ဘာလ18ရက်တနင်္ဂနွေနေ့အတွက်ရွှေရံငုံရဲ့လှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့ရန်ကုန်တွင်တစားမုံလှပညာပန့်တကူကောက်ရမှာရင်တိုက်ခံရပြီး9ဦးထပ်မင်းအသက်ဆုံးရှုံးခဲ့ရတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတွင်တစားမုံလှပညာပန့်တကူကောက်ရမှာရင်တိုက်ခံရမှုကြောင့်သေဆုံးသူ9ဦးနှင့်အထက်ရှိခဲ့ပြီးကလေးလူကြီးအပါအဝင်ထိခိုက်ဒဏ်ရာရသူများပြားခဲ့ကြောင်းသိရပါတယ်။တစားမုံလာပညာပန့်တကူကောက်ရမှရင်တိုက်ခံရမှုကြောင့်တင်ငန်းချုပ်မြို့နယ်တွင်9ဦးသေဆုံးခဲ့ရပြီးစံပြစီရင်ကြီးတို့ပို့ဆောင်ခဲ့ရကြောင်းသိရပါသည်။အလားတူရှေ့ပြည်သာမြို့နယ်ပလဲလန်းရှိ14လမ်းစုံတွင်ကားတစ်စီးပေါ်မှပတ်စံကျေချသည့်ကိုမိခင်ဖြစ်သူအပါအဝင်တားမိလေးဦးကပြေးောက်စဉ်နောက်မှကားတစ်စီးကမိခင်ဖြစ်သူအားဝန်တိုက်မိခဲ့ရာသေဆုံးမှုဖြစ်ပွားခဲ့ကြောင်းလည်းသိရပါသည်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့ပြည်လမ်းပေါ်တွင်အင်စီကားမီးလောင်နေတဲ့တွင်ဖြစ်ပါသည်။ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်ရှိပြည်လမ်းပေါ်တွင်နိုဝင်ဘာ16ရက်ညနေ 9:30 ခန်းကအိမ်စီကားတစ်စီးမိလောင်မှုဖြစ်ပွားကြောင်းသိရပါသည်။အင်းစိန်မြို့နယ်စောပါကြီးကုန်းရပ်ကွက်ရှိပြည်လမ်းမှာပေါ်တွင်အိမ်စီကားတစ်စီးမိလောင်နေတာကြောင့်အင်းစိန်မြို့နယ်မိသက်စခန်းမှတပ်ဖွဲ့ဝင်များကမိသက်ကားနှစ်စီးဖြင့်တွားရောက်နှိမ့်တဲ့ကြကြောင်းညနေ 9:35 မိနစ်မှာမိနှိမ့်သွားကြောင်းသိရှိရပါသည်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့ကန္နာလမ်းပေါ်တွင်ကားမှတ်များရိုက်ခွဲပြီးအတင်းမှပစ္စည်းများခိုးယူခံရမှုဖြစ်ပွားတဲ့တွင်ဖြစ်ပါသည်။ကျင်းမနိုင်မျိုးနဲ့တရတော်ရက်ကွက်ကန္နာလမ်းမော်ရှိညရရထားတဲ့ကားများကိုနှွေမ15ရက်ညကမှန်များရိုက်ခွဲပြီးအတွင်းမှပစ္စည်းများခိုးယူသွားကြောင်းသိရပါတယ်။ကားသုံးစီးကိုဘေးမှန်များရိုက်ခွဲပြီးကားအတွင်းရှိပစ္စည်းများကိုမှွေနှောက်ယူသွားခြင်းဖြစ်ပြီးတော့ CCTV မှတ်တမ်းများအရာခိုးယူတဲ့အဖွဲ့တွင်လူ9ဦးပါဝင်ကြောင်းသိရပါတယ်။အလားတူတောင်ဝင်းနဲ့အခြားမျိုးနဲ့များတွင်လည်းကားမှန်ရိုက်ခွဲခိုးယူမှုများဖြစ်ပေါ်ခဲ့ကြောင်းသိရှိရပါတယ်ရှင်။